pong ain yare kika yao bi la bio e di kika yao bi la bio a ya the so ka chwe de lo ka ge ge pyo le mya ga chou ko ma ya lo mo sai ni pa de so ni sia go ma shi do ba bu bio ကျောင်းထိုက်ပုံအိမ်ရတဲ့ခေကရောက်ပြီလားပြောအဲ့ဒီခေကရောက်ပြီလားပြောရထဲဆုံးကချွဲတလို့ခေကေကပြောလင်းများကကျုပ်ကမရလုံးငုံစိတ်ညစ်ပါတယ်ဆိုနေစရာကိုမရှိတော့ပါဘူးပြောရွာတောင်ပိုင်းကအပြူရေဆိုကျုပ်ကမရလုံးငုံရွာမြောက်ပိုင်းကအပြူရေဆိုကျုပ်ကမရလုံးငုံ ရုပ်ချိုးချိုးမွေးပစ်ထားလို့မိကိုကျေးဇူးတင်တော့တင်သလိုဒီယုံကလေးချုံးမိတာစိတ်ညစ်တာနဲ့မကမိဘူးပြောညညာဆိုမရမကကိုပုံနဲ့ဆက်လို့ကြူကြသလိုနေပဲဆိုတွေ့ရဲ့ကိုစောင့်နေကြတဲ့သူကချိုးချိုးညညာဆိုမရမကကိုပုံနဲ့ဆက်လို့ကြူကြသလိုနေပဲဆိုတွေ့ရဲ့ကိုစောင့်နေကြတဲ့သူကချိုးချိုးအမေချင်းမရွေးဖို့တော်တော်စိတ်ညစ်ရသည်ပြော ရောက်ပြီလားပြောအဲ့ဒီတစ်ကရောက်ပြီလားပြောရထဲဆုံးကချွဲတလို့ခက်ခဲခဲ့ပြောလင်းများကကျုပ်ကမရလုံးငုံစိတ်ညစ်ပါတယ်ဆိုနေစရာကိုမရှိတော့ပါဘူးပြောရွာတောင်ပိုင်းကအပြူရေဆိုကျုပ်ကမရလုံးငုံရွာမြောက်ပိုင်းကအပြူရေဆိုကျုပ်ကမရလုံးငုံရွာချင်းပိုင်းကအပြူရေဆိုကျုပ်ကမရလုံးငုံ ချိုးချိုးမွေးပစ်ထားလို့မိကိုကျေးဇူးတင်တော့တင်သလိုဒီယုံကလေးချုံးမိတာစိတ်ညစ်တာနဲ့မကမိဘူးပြောညညာဆိုမရမကကိုပုံနဲ့ဆက်လို့ကြူကြသလိုနေပဲဆိုတွေ့ရဲ့ကိုစောင့်နေကြတဲ့သူကချိုးချိုးညညာဆိုမရမကကိုပုံနဲ့ဆက်လို့ကြူကြသလိုနေပဲဆိုတွေ့ရဲ့ကိုစောင့်နေကြတဲ့သူကချိုးချိုးအမေချင်းမရွေးဖို့တော်တော်စိတ်ညစ်ရသည်ပြော ယုတ်ချိုးချိုးမွေးပစ်ထားတယ်အမေနဲ့တိုင်မယ်လိုက်အောင်မေပြောညညာဆိုမရမကကိုပုံနဲ့ဆက်လို့ကြူကြသလိုနေပဲဆိုတွေ့ရဲ့ကိုစောင့်နေကြတဲ့သူကချိုးချိုးညညာဆိုမရမကကိုပုံနဲ့ဆက်လို့ကြူကြသလိုနေပဲဆိုတွေ့ရဲ့ကိုစောင့်နေကြတဲ့သူကချိုးချိုးအမေချင်းမရွေးဖို့အတွက်တော့စိတ်ညစ်ရသည်ပြောယုတ်ချိုးချိုးမွေးပစ်ထားတယ်အမေနဲ့တိုင်မယ်လိုက်အောင်မေပြော